Hello မင်္ဂလာပါကျွန်တော်ရဲ့ MTC မြန်မာတက္ကနီက channel မှာຫນွေထွေးစွာထပ်မံကြိုဆိုလိုက်ပါတယ်အပတ်စဉ်ကျွန်တော်ရဲ့ channel လေးမှာတင်ပေးတဲ့ဗီဒီယိုကြည့်လို့ရအောင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားဖို့မမေ့နဲ့เนาะဒီလိုရိုးphoto အားလေးဒီလို AI photo ပြောင်းချင်လားเนาะနောက်ပြီးတော့မှ TikTok မှာဒီလို trend ဖြစ်နေတဲ့ဗီဒီယိုတွေရောမလုပ်ချင်ဘူးလားဆိုတော့ဒီလို animal photo ချိန်မဲ့ဆိုရင်ကျွန်တော်တို့ Play Store ထဲတွားရမယ်ပြီးတော့ပြီဆိုရင် animal AI ဆိုမှရိုက်ချပါAnimal AI ဆိုမှရိုက်ချပါဆိုရင်ဒီဟာလေးကြလာ Animal AI Photo Maker ဆိုတာလေးရှိရပါတော့ဒီကောင်ကို install ဆွဲလိုက်ပါပြီးရင်ကျွန်တော်တို့ Zoom Break application လေး download ဆွဲပေးရမှာဖြစ်ပါတယ်ပြီးရင်ဒီကောင်လေးကို open နှိပ်လိုက်ပါခဏလေးစောင့်ပေးပါဒီလိုလေးပေါ်လာမယ်ပေါ့နော်ဝင်လိုက်ပြီဆိုတာနဲ့ဒီလိုလေးပေါ်လာမယ်အဲ့ဒါသူကကျတော့ဒီရဲ့ဝယ်သုံးခိုင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ကဝယ်သုံးမှာမဟုတ်ဘူးရေဝယ်သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့အမှားချစ်ပါပြီးတော့ရင်ဒီထဲရောက်လာမယ်ပေါ့နော်ဆိုတော့ကိုချိုက်တဲ့ animal ပုံစံလုပ်လို့ရတယ်ကျွန်တော်တို့ဒီဟာကိုမီယူပဲနဲ့ကျွန်တော်တို့အစုံရှိတဲ့နေရာအပေါင်းလေးကိုနှိပ်လိုက်ပါဒါကြောင့် style လေးပေါ့နော်ကိုချိုက်တဲ့ animal လေးကိုရွေးလို့ရတယ်အပေါင်းလေးဝင်လိုက်မယ်ပေါ့နော်အပေါင်းလေးဝင်လိုက်မယ်ပြီးတော့ပြီဆိုရင်ဒါကျတော့သူရတဲ့ animal AI လေးပေါ့နော်ဆိုတော့ကျွန်တော်ဥပမာအနေနဲ့တပုံရွေးပြပေးမယ်ပေါ့နော် photo ထဲဝင်ပြီးတော့ပြီဆိုအလောင်းနှိပ်ပါပြီးတော့ပြီဆိုရင်ခဏလေးစောင့်ပြီးပေါ့နော်ပြီးရင် photo ထဲဝင်မယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ပုံကိုရွေးမယ်ပေါ့နော်1:1လား2:3လားအဲ့ ratio 5လားပေါ့နော်ကိုကြိုက်နေတဲ့ ratio ယူလို့ရတယ်ကျွန်တော်က2:3ကိုယူမှလုပ်မယ်ဆိုရင် next လေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကိုကြိုက်နေတဲ့ animal AI လေးကိုချိန်မယ်ပေါ့နော် effect လေးကိုတစ်ချက်ရှိပါကျွန်တော်ကဒီကောင်လေးကိုပဲယူလိုက်မယ်ဒီကောင်လေးသုံးဖို့ဆိုရင်ကျွန်တော်တို့အနေနဲ့10တုံးရှိဖို့လိုတယ်ပေါ့နော်စိန်အဝါ10တုံးရှိဖို့လိုတယ်ဒီမှာဆိုရင်ကျွန်တော်တို့စိန်အဝါ10တုံးရှိထားတယ်ပေါ့နော်ဆိုတော့စိန်တုံးမရှိတော့ဘူးဆိုရင်လည်းကိစ္စမရှိဘူးကျွန်တော်တို့အနေနဲ့ကြော်ညာကြည့်လို့ရတယ်ပေါ့နော်ဆိုတော့ဒီခုက10တုံးစိန်10တုံးရှိထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကြော်ညာကြည့်စီရမလို့အဲ့ဆိုရင် create ဒီကိုနှိပ်လိုက်ပါပြီးတော့ခဏလေးစောင့်ပေးပေါ့နော်ဒီကောင်ကျတော့ဒီများပြထားတာကကျတော့ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်တခြားလှုပ်ဆက်ရှင်းလှုပ်လို့ရတယ်လို့ပြောတာပေါ့နော်အမှားကျွန်တော်နောက်တစ်ပုံထပ်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီပုံလေးကိုပဲတစ်ချက်စောင့်ကြည့်လိုက်မယ်ပေါ့နော်အဲဆိုရင်ကြည့်လို့ရပြီဒီဟာလေးထွက်လာမှာပေါ့နော်ဒီဟာလေးကိုမှကျွန်တော်တို့ download ဆွဲပေးလိုက်download ဆွဲပေးလိုက်ပြီဆိုရင်ရပြီပေါ့နော်အဲဟာကိုကျွန်တော်တို့ photo မှာပြန်တော့ကြည့်လို့ရတယ်အဲဆိုရင်ဒီလိုပုံစံလေးပေါ်လာမယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့နောက်တစ်ပုံထပ်ဆန်းကြည့်အောင်ပေါ့နော်ဆိုတော့ photo ထဲဝင်ပြီးတော့ပြီဆိုရင်ကျွန်တော်တို့ပုံကိုရွေးလိုက်မယ်ပေါ့နော်ရွေးပြီးတော့ပြီဆိုရင်ကျွန်တော်တို့အနေနဲ့ 1:1 ယူပြီးမှကျွန်တော်တို့ next ကိုရွေးမယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီခဏလုံးက effect နဲ့ပဲပြန်လုပ်မယ်ပေါ့နော်ကြော်ညာလေးတစ်ချက်ကြော်လိုက်မယ်နော်4 3 2 1 go အမှားတရားလေးကိုနှိပ်ပြီးတော့ပြီဆိုအမားလေးထွက်လာလိမ့်မယ်အဲ့ဒါအမားလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ animal AI လေးထွက်လာမှာဖြစ်ပါတယ်ခဏလေးစောင့်ပြီးပေါ့နော်သူက process လေးလုပ်နေပြီခဏလုံးကကြော်လေးကိုကျွန်တော်တို့ click လုပ်လိုက်ပြီးမှကြည့်ရပေါ့နော်ဆိုတော့ဒီခုဒီတိုင်းလေးစောင့်လိုက်လို့ရတယ်ပုံလေးပြီးသွားပြီပေါ့နော်ကျွန်တော်တို့တစ်ချက်ကြည့်အောင်ဆိုတော့ download လေးဆွဲလိုက်မယ်ပေါ့နော်ခန့်ချော်ကြီးဖြစ်သွားပြီခန့်ချော်ကြီးဖြစ်သွားပြီဆိုတော့ဒါကျတော့ကျွန်တော်တို့ဒီရဲ့ photo ကလေးမှာ animal AI ချိန်တဲ့ application software လေးကိုပြရမှာကျွန်တော်ပုံလေးကိုဆွဲပေးရပါတော့ဆိုတော့ကျွန်တော်တို့ဆွဲပြီးတော့ပြီဆိုရင်ခဏလုံးကပြတဲ့ဒီရဲ့ trend ဖြစ်နေတဲ့ video ဘယ်လိုလုပ်ရမလဲဆိုတော့ဒီရဲ့ zoom break application ရှိတယ်အဲ့ထဲကိုတစ်ချက်ဝင်မယ်ပေါ့နော်ဝင်ပြီးတော့ပြီဆိုရင်ဒီက get started ဆိုမှပေါ်လာမယ်အဲ့အရာလေးတစ်ချက်နှိပ်လိုက်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဝင်ရတာရှိတယ်ကျွန်တော်ကမဝယ်ဘူးခဏလိုပဲကျွန်တော်တို့ဒီမှာအမားလေးချစ်လိုက်ပါအမားလေးချစ်လိုက်ပါအလောင်းလေးပေးလိုက်ပါဆိုတော့ဒါကျတော့သူ feature မှာကျတော့ဒါလောလောဆယ် trend ဖြစ်နေတဲ့ဟာလေးကိုဒီကလေးမှာပြတ်ထားပေးတာပေါ့နော်ဆိုတော့ကျွန်တော်တို့
category ထဲမှာဝင်ဒီမှာပေါ့ဒီမှာဆိုရင်ကျွန်တော်တို့ feature ဆိုမှပါလာမယ် future နဲ့မှာဆိုရင်တန်းသွေးလိုက်မယ်ဒီမှာ future နဲ့မှာဝင်ဒီလိုပုံလေးပေါ့နော်ပုံအပြည့်မဟုတ်ဘဲနဲ့၄တောင်းပုံပေါ်တဲ့ဟာလေးပေါ့နော်အထဲဝင်ပြီးတော့ပြီဆိုရင် use temple ဆိုမှတစ်ချက်နှိပ်ပြလိုက်ပေါ့နော်ပြီးတော့ရင်ခဏစောင့်ပြီပေါ့နော်သူက processing လုပ်နေပြီ processing လုပ်နေပြီပြီးတော့ပြီဆိုရင်ကျွန်တော်တို့ allow လေးကိုပေးလိုက်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီမှာပုံက12ပုံရွေးပေးရတယ်ပေါ့နော်ပုံက12ပုံဆိုတော့ကျွန်တော် photo ထဲကို drawing မှာကျွန်တော်တို့ပုံလေးကိုတစ်ချက်ရွေးကြည့်အောင်ပေါ့နော်ဆိုတော့ကျန်ထားတဲ့ photo ပါမယ်ပြီးရင်animal AI ထည့်မယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ရိုးပုံထည့်မယ်ပြီးရင် animal AI ပုံထည့်မယ်ရိုးပုံထည့်မယ် animal AI ထည့်မယ်ရိုးပုံထည့်မယ် animal AI ထည့်မယ်ရိုးပုံထည့်မယ် animal AI ထည့်မယ်โอเคစံတော်ပုံပြည့်သွားပြီဆိုရင်ကျွန်တော်တို့အနေနဲ့အမှန်ချစ်လိုက်ပါတော့အမှန်ချစ်လိုက်မယ်ဆိုရင်ကျွန်တော်တို့ဗီဒီယိုလေးတစ်ချက်ကြည့်အောင်ပေါ့ဆိုတော့ဒီလိုလေးထွက်လာပြီဆိုရင်ကျွန်တော်တို့အနေနဲ့ share ကိုနှိပ်လိုက်ပေါ့နော် share ဆိုရင်ဒီကနေမှာတစ်ချက်ဒီလိုလုပ်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့ application ထွက်တာလေးเนาะဖုန်းပိတ်တာလေးမလုပ်လိုက်နဲ့ပေါ့နော်ဆိုတော့ဒီဆင့်ရောက်ပြီဆိုရင်ကျွန်တော်တို့အနေနဲ့ down ကိုမနှိပ်နဲ့ down နှိပ်တယ်ဆိုရင်ဘာမှမထူဘူးကျွန်တော်တို့အနေနဲ့ဒီအောက်ကစိတ်ဆိုမှရှိအဲ့ရဲ့စိတ်ကိုတစ်ချက်နှိပ်လိုက်ပေါ့နော်အဲ့ဆိုရင်ဒီကနေမှာတရားထိပြေတော့မယ်ပေါ့နော်ဆိုရင်ကျွန်တော်တို့လုပ်တဲ့ဗီဒီယိုလေးအောင်မြင်ပြီပေါ့နော်ဆိုတော့ကျွန်တော်တို့ဗီဒီယိုလေးကိုတစ်ချက်ကြည့်လိုက်အောင်ပေါ့နော်ဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်နော်ကျွန်တော်ရဲ့ MTC မြန်မာတက္ကနီက channel လေးကိုလည်း like and subscribe လေးလုပ်တော့ဖို့မမေ့ကြပါနဲ့နော်ဒီဗီဒီယိုလေးကိုကြည့်လိုက်ခြင်းအပြင်အားလုံးအတွက်အကျိုးရှိမယ်လို့ယူဆပါတယ်အားလုံးပဲကွန်လက်ပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်